အားလုံးပဲမင်္ဂလာပါရှင်ခွန်ခန်း Entertainment YouTube Channel ကနေပြန်လည်ကြိုဆိုပါရရှင်ဒီနေ့မှာတန်စင်တို့ပရိသတ်တွေအတွက်တမှုထူးခြားနေတဲ့စားတောက်ဆိုင်တွေတို့ကမ္ဘာတော်လူတွေကပတ်ဝန်းကျင်ကိုလေ့လာဖို့နဲ့အစားအသောက်တွေစားတောက်ဖို့သွားရောက်လိရှိပါတယ်ဒီနေ့မှာဆိုရင်တော့ကမ္ဘာတော်ကအထူးခြားဆုံးစားတောက်ဆိုင်တွေရဲ့အကြောင်းကိုတင်ဆက်လို့ပေးသွားမှာဖြစ်ပါတယ်တင်ဆက်မှုမစတင်ခင်တန်စင်တို့ရဲ့ channel ကို like and subscribe လေးနဲ့အားပေးဖို့တောင်းဆိုချင်ပါတယ်ဘဟုတုတရပွဲအကြောင်းအရာတွေတင်နိုင်ချက်ချင်းသိရှိစေနိုင်ဖို့ဘေးနာအချက်ပေးခေါင်းလောင်းကိုနှိပ်ထားပေးပါရှင်နံပါတ်1မော်တိုင်းနိုင်ငံကရေအောက်စားတောက်ဆိုင်ကမ္ဘာပေါ်မှာအထူးခြားဆုံးသောစားတောက်ဆိုင်တွေအနက်ရေအောက်ဆိုင်တစ်ဆိုင်မှာဓာတ်ပုံရိုက်ရမှာမိမိရဲ့လက်ကင်ဖုန်းကိုရေးမဆိုးစေဖို့ကာကွယ်ထားဖို့မလိုအပ်ပါဘူးအဲ့ဒီဆိုင်ကမော်တိုင်းနိုင်ငံခေါ်ရက်မှာတည်ရှိပြီးကြီးကျယ်ခမ်းနားပြီးရင်းနှီးနှွေးထွေးတဲ့စားတောက်ဆိုင်ဖြစ်ပြီးရေအောက်မှာတိဆောက်ထားတဲ့ရန်ဂါလီကျွန်းအပန်းဖြေနေရဖြစ်ပါတယ်2005ခုနှစ်မှာဖွင့်လှစ်ခဲ့တဲ့ဤသားရေအောက်စားတောက်ဆိုင်ဟာရေအောက်16ပေအနက်မှာတည်ရှိပါတယ်အဲ့ဒီဆိုင်မှာတစ်ချိန်တည်းမှာလူ14ဦးစားတောက်နိုင်တဲ့အကျင့်အဝန်းရှိပါတယ်ဖန်တွေနဲ့တိဆောက်ထားတဲ့အဲ့ဒီစားတောက်ဆိုင်မှာရရှိနိုင်တဲ့စားတောက်ဖွဲရတွေဟာလက်ဆက်တဲ့ပင်လယ်စားတွေအမဲနံကတ်လိုင်းသားနွားကလေးသားနဲ့အခြားစားတောက်ဖွယ်ရာတွေပါဝင်ပါတယ်။စားတောက်ဆိုင်အဆောက်အအုံကိုဖောက်ထွင်းမြင်နိုင်တဲ့အခရိုလစ်အမိုးနဲ့မိုးထားပြီးပင်လယ်ပြင်အတွင်းကို280ဒီဂရီမြင်ကွင်းကျင်မြင်ရလို့မော်တိုင်းနိုင်ငံရဲ့ကြည်လင်ရှင်းနေတဲ့ရေအောက်တွင်းကူးခတ်နေတဲ့ပင်လယ်ပြောသတ္တဝါတွေကိုမြင်တွေ့ကြရပါတယ်။ဤသားစားတောက်ဆိုင်ကိုတော့တမနီနဲ့တိဆောက်ထားပြီးသူ့ရည်တုံလင်းထားလို့တန်ကြီးတက်ချင်းမှကာကွယ်ထားပါတယ်။တို့ရည်မှာတွေ့ကက်နေတဲ့စားငံရည်တွေနဲ့ပင်လယ်ရေမော်တွေကတော့တပြေးပြေးနဲ့ကွာကျသွားကြပါတယ်။နံပါတ်2ကနေဒါနိုင်ငံမွန်ထရီယယ်မှာရှိတဲ့မိုးကောင်းကင်မှာစားတောက်ခြင်းမြေပြင်မှာအထက်သို့မြင့်မားတဲ့နေရာမှာစားတောက်လိုကြသူတွေအတွက်မြေပြင်မှာပေ160အမြင့်မှာစားတောက်နိုင်ပါတယ်။ဘယ်လ်ဂျီယံနိုင်ငံမှာစတင်ခဲ့တဲ့စမ်းသစ်မှုကိုအခြေခံတဲ့ရွှေပြောင်းစားတောက်ဆိုင်ရဲ့ရည်ရွယ်ချက်ကမြေပြင်မှာအထက်မှာလွင့်မျောနေတဲ့စားတောက်ဆိုင်မှာစားတောက်နိုင်ရန်ဆိုတဲ့အချက်ကပါဝင်ခဲ့ပါတယ်။အဲ့ဒီဆိုင်မှာစားတောက်နိုင်တဲ့နေရာမှာစပွဲတစ်လုံးနဲ့ဝန်ထမ်းတစ်ယောက်ရှိပါတယ်။ဝင်ချီစက်နဲ့မတင်ထားတဲ့အဲ့ဒီဆိုင်မှာစားသုံးသူတွေကိုလုံခြုံစိတ်ချမှုအပြည့်နဲ့ထိုင်ကုန်တွေမှာချီနှောင်ပေးထားမှာဖြစ်ပါတယ်။ကောင်းကင်ညစာစားပွဲကကမ္ဘာတဝန်းမှာလူကြိုက်များခေတ်စားလာခဲ့တဲ့ကနေဒါနိုင်ငံမွန်ထရီယယ်မြို့အပါအဝင်ကမ္ဘာတဝန်းမြို့ကြီးတွေမှာကန့်သက်ထားတဲ့အချိန်ကာလတွေအတွင်းဆောင်ရွက်ပေးလျက်ရှိပါတယ်။ထူးခြားလာတဲ့အဲ့ဒီစားတောက်ဆိုင်တွေကကောင်းမွန်တဲ့စားတောက်ဖွယ်ရာတွေမယုံနိုင်ပွဲရှုခင်းတွေနဲ့အခြားနေရာတွေနဲ့မတူတဲ့ဇလန်တစ်ပုဒ်ကိုခန်းစားရမှာဖြစ်ပါတယ်။နံပါတ်3နယူးဇီလန်နိုင်ငံမှာရှိတဲ့ဝါကော့ကတစ်နေပင်အိမ်အမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်မှာရှိတဲ့တစ်နေတော်အမျိုးသားဥယျာဉ်တွေရှိတဲ့ထူးခြားတဲ့နေရာတွေကိုလူအများကသိရှိထားကြပါတယ်။ဒါပေမဲ့နယူးဇီလန်နိုင်ငံ Walk Out အနီးရှိတစ်ပင်တွေကလုံးဝမတူညီတဲ့အကြောင်းတွေကြောင့်ထင်ရှားကြပါတယ်။အဲ့ဒီနေရာကိုတစ်နေပင်အိမ်လို့ခေါ်ဆိုပြီး2008ခုနှစ်မှာတည်ဆောက်ခဲ့ပါတယ်။အသီးတောင်ပုံသဏ္ဍာန်ရှိတဲ့အဲ့ဒီအဆောက်အအုံဟာနယူးဇီလန်နိုင်ငံအော့ကလန်မြောက်ပိုင်းရှိ Warworth မြို့မှာတစ်နေပင်တပင်ပေါ်မှာမြေပြင်မှာ32ပေအမြင့်မှာတည်ရှိပါတယ်။အဲ့ဒီနေရာမှာစားတောက်လိုသူတွေကတင်းနီခွဲသားများနဲ့တစ်ပင်ထိပ်ပြားမှာပြုလုပ်ထားတဲ့ရှောက်လန်းကနေတဆင်အဲ့ဒီနေရာကိုမြင်တွေ့ရပါတယ်။ရှင်ခုံမွေရှုခင်းကတီးတန့်စီစဉ်တဲ့ပွဲတွေအတွက်တီးတန့်အသုံးပြုတဲ့နေရာဖြစ်ပြီးလူ30ဝန်ဆန့်ပါတယ်။နံပါတ်4အမေရိကန်ပြည်ထောင်စု Milwaukee Wisconsin Safe House ဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုအနောက်အလဲပိုင်းမှာတည်ရှိတဲ့ Safe House ဟာအပြင်ပန်းမှာပြောလို့စရာမရှိပေမဲ့လည်းစနေတိကျတဲ့အသွင်ရှိနေပါတယ်။တရှိုးအိမ်ပုံစံတိဆောက်ထားတဲ့စားတောက်ဆိုင်နဲ့ဆက်နွယ်လျက်ရှိတဲ့အရာရာတိုင်းဟာ CIA ကလုံခြုံစိတ်ချရတဲ့နေရာတစ်ခုလိုသတ်မှတ်ထားချက်ပေါ်မှာအခြေတည်ထားပါတယ်။အဲဒီဆိုင်ကထောက်လှမ်းရေးအဖွဲ့အစည်းတစ်ခုကလုံခြုံရေးနဲ့သက်ဆိုင်တဲ့လုပ်ငန်းတွေကိုတိတ်တဆိတ်ဆောင်ရွက်နိုင်တဲ့တီးခြားအဆောက်အအုံနေရာတစ်ခုဖြစ်ဟန်ရှိတယ်လို့ဆိုလိုပါတယ်။အဲဒီဆိုင်မှာ Safe House ဆိုတဲ့ကြော်ညာဆိုင်းဘုတ်ကိုမြည်သည့်နေရာမှာမှတွေ့ရှိရမှာမဟုတ်ပါဘူး။ဒါအပြင်ဆိုင်တွင်းကိုဝင်နိုင်မှုလျှို့ဝှက်စကလုံးကိုသိရှိထားဖို့လိုအပ်ပါတယ်။ထိတ်တန်းလျှို့ဝှက်ထားတဲ့အဲ့ဒီဆိုင်ကိုရှာဖွေတွေ့ရှိမယ်ဆိုရင်တွေ့ရကြိုနတ်မှာဖြစ်ပါတယ်။နံပါတ်5ထိုင်ဝမ်မှာရှိတဲ့
ခင်မီကိုလက်တန့်စင်ကန်ဒီနေရာဟာစားတောက်ဆိုင်ကျင်းဝတ်ထုံနဲ့နေကိုလက်တန့်စင်ကန်ကျင်းဝတ်တွေတနေရာထဲမှာရှိနေတဲ့တခုရီသောနေရာဖြစ်ပါတယ်ထူးခြားတဲ့စားတောက်ဆိုင်ဖွင့်မဲ့အကြံကိုပိုင်ရှင်များအနက်တအုပ်ကတန့်စင်ကန်တစ်ခုမှာစာဖတ်နေစဉ်ရရှိခဲ့ပါတယ်မူလကရိုးရိုးအိမ်သာကွက်ပုံစံပြုလုပ်ထားတဲ့ခွက်များမှာချောကလက်ရေခဲမုတ်ရောင်းမှုသာဖြစ်ပေမဲ့လေရဲရွှင်ပွဲအလှည့်အပြောင်းကချက်ချင်းပဲကြီးမားတဲ့အောင်မြင်မှုတည်းဖြစ်သွားခဲ့ပြီးတော့အိမ်သာပုံစံစားတောက်ခန်းပေါ်ထွက်လာခဲ့ပါတယ်အခုအချိန်မှာခင်မီကိုလက်တန့်စင်ကန်စားတောက်ဆိုင်တွေကအာရှတိုက်တဝန်းမှာရှိတဲ့နေရာဒေသတွေနဲ့ချိတ်ဆက်မှုရှိနေပြီးဆိုင်ခွဲတွေဖွင့်လှစ်ဖို့စီစဉ်လျက်ရှိပါတယ်ကိုလက်တန့်စင်ကန်ပုံစံတန့်စင်ကန်အယူအဆဟာစူးစမ်းလိုတဲ့စိတ်ကိုဆွဲထင်မယ်ဆိုရင်ထူးခြားတဲ့အဲ့ဒီဆိုင်တစ်ဆိုင်ကိုတွားပြီးတော့အိမ်သာခွက်ပုံစံပကံမှာထည့်ထားတဲ့စားတောက်ဖွယ်ရာတွေကိုတွားရောက်စားသုံးကြည့်နိုင်ပါတယ်ဟုတ်ကဲ့ပါရှင်ဒီကနေ့တန်စင်တို့ channel ကနေပြီးတော့တမူထူးခြားနေတဲ့စားတောက်ဆိုင်တွေတို့ကဘာတဝန်းကလူတွေပတ်ဝန်းကျင်ကိုလေ့လာဖို့နဲ့အစားတောက်တွေတွားပြီးတော့စားတောက်ဖို့တွားရောက်လေရှိကြတဲ့အထူးခြားဆုံးစားတောက်ဆိုင်တွေအကြောင်းကိုတင်ဆက်ခဲ့တာဖြစ်ပါတယ်ရှင်ဘလို့ဘဟုတုတရဝယ်အကြောင်းအရာတွေကိုနောက်ရက်မှာထပ်မံတင်ဆက်မလဲဆိုတာဆက်လက်စောင့်မျှော်ပေးကြပါကျေးဇူးတင်ပါတယ်ရှင်